ကိုယ်ပိုင်တူတီချန်နယ်ကကျေးဇူးပါတယ်ဒီနေ့9ရက်နေ့17လနောက်တော့ကထုံးမဲ့ဟာတော့ကိုယ်ပိုင်ကျေးဇူးပြောမယ်ဆိုရင်ဒီဝမ်းချင်းတွေကကိုယ်ပိုင်ကျေးဇူးကတော့83ဝမ်းချင်းနေဖြစ်ပါတယ်83မိတ်ဆွေတို့ကမိတ်ဆွေတို့ကြိုက်တယ်ကီးရရှင်ကီးရနဲ့တွဲရတော့ကိုယ်ပိုင်ကြိုက်တဲ့ကီးကတော့ဒီနေ့83တလုံးချင်းတူကြိုက်တယ်နေကုန်နော်83ကနေကုန်ဘယ်ကုန်ပူကြိုက်လဲတော့ရှစ်ကိုပူကြိုက်တယ်ရှစ်တလုံးပူကြိုက်တယ်နေကုန်နော်ရှစ်တလုံးပူကြိုက်တယ်ပြီးတော့ကိုယ်ပိုင်ကပ်ပြမယ်ကနေရတော့ရှစ်ကုန်ရှစ်နှစ်ရှင်းကရှင်းနေပတ်တယ်ဘုံနဲ့ပတ်တယ်ကြာ3ခု3နှစ်30အထက်ကမိတ်ဩကနရှစ်ခုနဲ့3ခုနော်ကဲစေမီစခွဲကလေးညီမလေးဟုတ်တယ်နော်ကောင်းကြပါစေ